ိစ္စတယ်တစ်စိတ်ကိုတအိတ်လောက်ဖြစ်အောင်လုပ်ပြီးသူတို့ငွေတဲ့ကိစ္စတယ်ကြောက်ညမှာပြည်သူပြည်သားတွေထိုင်မမုံဘူးယေရှုအောင်တင်တဲ့ဟာတွေအများကြီးရှိတယ်ကျွန်တော်ပြောခဲ့တယ်တော့အများကြီးပဲအလုံးတိုင်းမင်္ဂလာပါခင်ဗျာကျွန်တော် YouTube channel မှာကြိုဆိုလိုက်ပါတယ်ကျွန်တော် channel ဟာဆိုရင်နေ့စဉ်မျိုးတလုံးနဲ့ပတ်သက်တဲ့အတိုင်းတစ်တိုင်းကောင်းတယ်ကိုတင်ဆက်ပေးနေရမယ်ကျွန်တော်ရရှိနေလို့နိုင်စကွန်လေးပဲဖိုက်တင်တယ်ကပြင်လာနေတယ်ဟောင်းနေတော့နေတဲ့ဘောင်ဆက်ရှင်ပါတယ်ခင်ဗျာ။အော်ဒီအကြက်ပဲစေအာနာရှင်အာနာတိတ်တဲ့ခါမှာအလုပ်တွေအများကြီးပြီးတာတို့ဘာလို့ညာရစာကျွန်တော်တို့အများကြီးနီးလန်းနေကျွန်တော်တို့အများကြီးချပြခဲ့ပြီ။ဂျေဇုတင်ကြောင်းတွေအများကြီးပဲကျွန်တော်တို့အများကြီးပြောခဲ့တာရှိ။အကြက်ပဲစေကောင်းစီမေးအောင်လည်းမကြိုက်ဘူးလို့ပြောတာ။စကားစလုံးဝမကြိုက်ဘူး။သဘောပေါက်လားသဘောပေါက်လားသူမကြိုက်ဘူးတကယ်တကယ်ကဂျွန်လိုဆက်ဆန္ဒဒီကောင်ကြီးအာနာရှင်ကြီးမူရင်းဒီကောင်ကြီးကျွန်တော်တို့မြန်မာပြည်သူပြည်သားတွေကိုသူသည်အစစ်တမ်းခွဲခြားပြီးဆက်ဆန္ဒသူဒီမဲအောင်လိုင်းနဲ့အာနာရှင်ခရိုနီလူရန်သားတစုသူတို့စီကလာတာကျွန်တော်တို့ကသူများလက်ညှိုးသွားထိုးဘူးအတွက်ကျွန်တော်တိတ်မပြောချင်ဘူးသူတို့စီကလာသူတို့စီကအမျိုးမျိုးလုပ်တဲ့အတွက်ကြောင့်ကိုမြင်ပါကိုမြင်ပါပြည်သူပြည်သားတွေကဘဝအခက်အခဲပေါင်းညောင်းညောင်းသွားဖို့ဖြစ်ကြရတယ်ဟင်နော်မုံတိုင်းအိနေအမျိုးမျိုးဖြစ်ကြရတာသူတို့ကိုယ်တိုင်နှိမ်ပြီးဆက်ဆံလာသူစကားစားစစ်တက်ထရရလူတွေအသေးဆုံးပဲသူတို့အောက်ခြေရလောက်ငင်သားတွေသူတို့ဘလို့ဆက်ဆံလဲသူတို့အောက်ခြေမှာရှိနေတဲ့သူတို့ရဲ့စစ်သားတွေသူတို့အောက်ခြေမှာရှိနေတဲ့စစ်တပ်မှာရှိနေတဲ့သူတို့ရဲ့စစ်သားမယားတွေသူတို့တည်ရင်မှုတွေဘလို့ဆက်ဆံလဲသူတို့တည်ရင်မှုတွေဘလို့ဆက်ဆံလဲသူတို့ထဲမှာကိုနေပြီးဆက်ဆံတဲ့ဇယိုက်ကပါဘူးပါလားအဲ့ဒါဘယ်တော့မှမပြီးသူတို့စီကလာအလိုနေပြီးတော့ဆက်ဆံရပါနိုင်ကမှာလေအဲ့ဒီအောက်ခြေဆက်သားတွေကိုစိတ်တက်ရမှာမြင့်မြင့်မမသာတိမ်ခဲ့မယ်ဆိုလို့ရှိရင်မြန်မာနိုင်ငံမှာအခုစစ်ပွဲတော်ရှိစရာမလိုဘူးလို့သူတို့အောက်ခြေဆက်သားတွေစိတ်တက်ရမှာမြင့်မြင့်မြတ်မြတ်သာတင်ထားကြည့်ပါလားကြည်နဲ့လည်းစစ်ဖြစ်စရာဘာကြောင်းမှမရှိဘူးကချင်ကရကရင်ချင်းဘာမှမဟုတ်ကန်ရှန်စစ်ဖြစ်စရာဘာကြောင်းမှမရှိဘူးသူတို့ကိုယ်တိုင်ကအဲ့ဒီအောက်တန်းကြတဲ့စိတ်ဂုံးတိုက်တဲ့စိတ်နောက်ကျုံဓာတ်နဲ့ထိုးတဲ့စိတ်တိုင်းသားတွေရဲ့နောက်ကျုံလည်းဓာတ်နဲ့ထိုးမြေပြန့်ဒေသတွေရဲ့ပြည်သူလူထုလည်းနောက်ကျုံဓာတ်နဲ့ထိုးအဲ့ဒီစိတ်တက်အဲ့ဒီမကောင်းတဲ့တတိကိုတတုပဲလုပ်ခဲ့ပြီတတုပဲအလေးချက်လုပ်ခဲ့ပြီအခုအင်ဂျင်နီယာနိုင်ငံနဲ့ပတ်သက်ပြီးတော့မှပြဿနာလေးတွေဒီလိုအတန်အတန်ထွက်လာတာကမှကျွန်တော်ကတတုကူပဲလည်းမဖြစ်ဘူးထိုင်းနဲ့မြန်မာနဲ့ရန်ဖြစ်နေတဲ့အချိန်မှာမရောက်နိုင်ရှိနေပြီလို့ငါတို့ဖွားလာတဲ့ပြဿနာဟိုမှာပြဿနာဖြစ်နေပြီထိုင်းမှာဟုတ်လားမဟုတ်လားဟုတ်လားမဟုတ်လားငါတို့ဖန်တီးထားတဲ့ပြဿနာငါတို့ဖန်တီးထားတဲ့ပြဿနာဟိုမှာမွေနေပြီတွေ့လားအေးအဲ့လိုအာယုန်လွယ်လေးကြိုက်လိမ့်မယ်တကယ်တော့ဒီကောင်နေသူတို့လည်းအုတ်ချုံရင်ပြတ်နေပြီသူတို့အုတ်ချုံရင်ပြတ်တာကိုစကားစားအကြမ်းမဲ့စစ်ကောင်စီအုတ်ချုံရင်ပြတ်တာကိုပြည်သူတိုင်းတိုင်းသားတိုင်းအာယုံမဆိုင်မိအောင်အိန္ဒိနာချင်းနိုင်ငံတွေလည်းအာယုံမဆိုင်မိအောင်ဖန်တီးတာပဲကျွန်တော်ပြောတာလက်ခံလားဒီတုံးတန်းချက်ကအဆင်ပြေလားသူတို့အုတ်ချုံရင်ပြတ်စင်းနေပြီအကြမ်းမဲ့စစ်ကောင်စီစီဝိုင်းခေါင်းထောင်နိုင်လားငွေကြီးခေါင်းထောင်နိုင်လားပညာရေးခေါင်းထောင်နိုင်လားနိုင်ငံရေးလူမှုရေးစီဝိုင်းရေးပညာရေးတို့ခေါင်းထောင်နိုင်လားခရိုနီနဲ့အာနာရှင်တို့ခေါင်းထောင်နိုင်လားအာနာဝိုင်းသိမ့်ကြတဲ့အုပ်စုတွေခေါင်းထောင်နိုင်လားဇက်ချင်ရမြင်လာပြီခေါင်းထောင်နိုင်လား
ဘာပြည်တာလဲပြည်ရဲဆိုတဲ့လူတွေကအမိမွေးကလေးကအုံနောက်မပါလာတဲ့လူတွေဖြစ်တယ်စကားစအုတ်ထုတ်တာကိုအစီပြေပါတယ်ဆိုတဲ့လူတွေကခမရတို့မွေးကလေးကအုံနောက်မပါလာဘူးနည်းနည်းချုံယူနေတယ်ဈေးဥမှာတော့ဈေးကံပြဈေးကံပြလို့မရရင်အဲ့ဒီအုံနောက်ကိုကိုယ့်အကူထားနဲ့ခွဲထုတ်လိုက်စိတ်မဆိုးဘူးပြုံးပြုံးနဲ့ပဲပြောမယ်ဘာပြောလို့လဲကျွန်တော်တို့ပြည်သူလူထုကအစကလေးကစင်ပေါ်ဟာဖြစ်တယ်ပြည်သူနဲ့ပတ်သက်လိုက်ပူချင်ပူလိုက်အေးချင်အေးလိုက်မပူမအေးလာမလို့နဲ့နှစ်ဖက်ခွာလဲလာမလို့နဲ့သုံးဖက်ခွာလဲလာမလို့နဲ့မကြိုက်ဘူးဗီဒီယိုချစ်တယ်စစ်မှန်တဲ့တဘာဝချစ်ချင်နေတာလည်းချစ်ပါအယောင်တော့လာမစိုးနဲ့ဒီလိုအယောင်တယောင်ချင်းစီမှာတန်မှုရှိတယ်ဗီဒီယိုတယောက်ချင်းစီမှာတန်မှုရှိတယ်စင်းရဲတဲ့သူမှလည်းတန်မှုရှိတယ်အလက်တန်းသာဗီဒီယိုလူမှလည်းတန်မှုရှိတယ်နောက်ဆုံးပြောရမယ်မရှိလို့တောင်းစားတဲ့လူမှတော့မှတန်ဖို့ရှိတယ်တန်ဖို့မဲ့တယ်တက်ရောက်မှမရှိဘူးလူတန်းသာအစင်တန်ခွဲခြားခြင်းလုံးဝမရှိပဲနဲ့ကျွန်တော်တို့တွေအားလုံးကနှလုံးသားထဲမှာနေရပြရနှလုံးသားထဲမှာနေရာမပေးရမဲ့လူတန်းသားတစုတော့ရှိတယ်။ခရိုနီနဲ့အာနာရှင်တွေအကြမ်းမဲ့စစ်ကောင်စီနဲ့ပူးပေါင်းပြီးတော့မှရုံမှထားတဲ့လူတန်းသားတစုတော့ကြောင်းတော့မင်းတို့တွေဒီကချင်ကရကရင်ချင်းဗမာမော်ရကိုင်ရှမ်းတိုင်းနဲ့ပြည်နယ်14ခုလုံးရဲ့အချိန်မှာတရားစီရင်ခြင်းခံရအောင်အဲ့ဒါကိုအာယူဆိုင်လူဦးတော်လိုင်းမှာပြည်ပြည်နယ်မှာသူတို့ဘာတွေကြီးလွန်တာလဲအကြမ်းမဲ့စစ်အာနာရှင်လူဦးတော်နိုင်မှာကံရပြည်နယ်မှာဒီအကြမ်းမဆင်အာနာရှင်တွေပါတယ်ကျူးလွန်တာလေလူဦးတော်နိုင်ရေးမှာကချင်ပြည်နယ်မှာဒီအကြမ်းမဆင်အာနာရှင်တွေပါတယ်ကျူးလွန်တာလေလူဦးတော်နိုင်မှာတနင်္လာနေ့တိုင်းရခိုင်ပြည်နယ်ကချင်ကယားကင်းချင်းဗမာမော်ရကန်ချက်တိုင်းနိုင်ပြည်နယ်ဇလီကူမှာဒီအကြမ်းမဆင်အာနာရှင်တွေပါတယ်ကျူးလွန်တာလေအဲ့ဒီတရားစီရင်ခုံရေးကိုသူတို့ထွက်လာရဟုတ်တယ်နော်ပွဲသားအလိုမရှိပွဲသားအလိုမရှိမိကြီးကချေကရကရင်ချင်းဗမာမော်ရကိုင်ရှာပွဲသားကြိုက်လားမကြိုက်ဘူးခင်ဗျားတို့အိမ်ပါဘလို့ရှို့ပါလဲခရပြီးတယ်မှာခင်ဗျားတို့အိမ်ဘလို့ရှို့ရလဲခရပြီးတယ်မှာစစ်ပြီးကြောက်လို့ရှောင်နေတဲ့ကြောင်းကိုခင်ဗျားတို့ပတ်ပတ်ဆက်ဆက်ရဲဆက်လုပ်သွားတဲ့ကိစ္စတွေရှိတယ်ပြီးတယ်မှာလည်းရှိတယ်ရခိုင်မှာပူဆိုးတယ်ချင်းပြီးတယ်မှာလည်းအများကြီးပဲစကားမကွေးအများကြီးပဲကချင်ပြီးတယ်မှာအများကြီးပဲရှောင်ပြီးဖို့မစင်လားညောင်နေတဲ့မြမယုံမြင့်တန်ကြောင့်မသုံးသေးတဲ့ကမ္ဘာထိုက်တန်မီဒီယာတွေနဲ့ကျွန်တော်တို့ခြားပြမယ်ကာလအရောက်နေခင်ဗျားတို့ညောင်နေတဲ့မြမယုံမြင့်တန်ကြောင့်ခင်ဗျားတို့မြမနိုင်ငံမှာရှိနေတဲ့မီဒီယာတွေအမှန်တရားဘက်ကိုမရက်တီတဲ့မရက်တီရဲတဲ့ဟာတွေခင်ဗျားတို့ကလန့်သွားတာပဲလို့ဘာတို့ညာတို့ခင်ဗျားတို့ပြောတယ်ဟဲ့လားခင်ဗျားတို့ကလေးခေါင်းကိုလေးရင်နဲ့ခင်ဗျားတို့ပြစ်သွားတော့ကလေးခေါင်းအစာအနာရှာလို့မရဘူးခရားပြည်အဲ့ဒီကလေးကိုမွေးထားတဲ့မိခင်အရင်ကဘလောက်ခံစားရအောင်လန့်သွားပါလေဘာတွေညာလဲဆိုအောက်မှာကွန်မန့်လောက်နဲ့လာပြီးတော့မပြောနဲ့နော်
လူသားစံတတ်မှာကျွန်တော်တို့အတိုင်းဝိုင်းနေအောင်လာခဲ့ဟောကျွန်တော်ရဲ့နှလုံးသားတကယ်ပဲတိုင်းသားတွေကိုချစ်တတ်ပါတယ်မြေပြတ်ဒေသကိုချစ်တတ်ပါတယ်ပြည်သူပြည်သားအားလုံးချစ်တတ်ပါတယ်ဆိုတော့ပါကျွန်တော်တို့ရဲ့အတိုင်းဝိုင်းနေအောင်လာခဲ့ပြောင်းတယ်လို့လို့စားတယ်လို့လို့နောက်တယ်လို့လို့မလာနဲ့တော်ပါလားခင်ဗျားတို့အခုနိုင်ငံရေးမကောင်းတဲ့အချိန်မှာခင်ဗျားတို့စကားစာပြီးကြွေထားတဲ့အရာတွေအားလုံးကခစ်ပြတ်တထေးအောင်မှာပဲရှိတယ်ခစ်ပြတ်တဲ့အချိန်လှုပ်ရှားတဲ့အောင်မှာပဲရှိတယ်အဲ့ဒါဘဝအစစ်လည်းမဟုတ်ဘူးအဲ့ဒါဘဝအမှန်လည်းမဟုတ်ဘူးတပတ်ပါရှင်းဒီကြားတိုင်းသားတွေကြားတဲ့တော့ကြအောင်ပါပြည်သူကြားတဲ့တော့ကြအောင်ပါဒါပေမဲ့မင်းတို့အကြမ်းမစစ်ကောင်စီနဲ့သွားမှာမဟုတ်ဘူးကပ္ပထိတ်တန်းမီဒီယာတွေနဲ့သွားမှာကပ္ပထိတ်တန်းအထူးစုံစမ်းထောက်လှမ်းရေးအဖွဲ့တွေနဲ့သွားမှာသဘောပေါက်တယ်နော်မင်းတို့မြောက်ပြည်နဲ့မြန်မာပြည်နဲ့ကြားနဲ့မသွားဘူးညာနေတာလေဘာလို့မလဲဟမ်ကပ္ပထိတ်တန်းမီဒီယာတွေနဲ့တိုင်းသားတွေရဲ့ဒေသကြားတွေနဲ့သွားရမယ်ဒီမှာချင်းနေတယ်ပြည်သူလူထုကြရတော့ရကပိုင်းနဲ့အဆက်အသွယ်ဖြတ်ထားတယ်မင်းတို့အကြမ်းစစ်အာဏာရှင်ခရိုနီတွေဘလောက်ရက်ဆက်ရုံးပါလဲဆိုတော့ဇက်သိမ်းပါမလို့ပြရအောင်ကြားလားနော်အဲ့တော့ပြည်သူတွေကပွဲတွေကိုအုံနောက်သိမ့်မစားအဓိကပါတယ်ဘယ်ကလာလဲဘလို့လာလဲဘာတွေလဲငါတို့လမ်းကြောင်းကဘယ်အနေထားလဲတိကျတက်ပြီးတော့ကျွန်တော်တို့အလုပ်ဆက်လုပ်သွားမှာရှိတယ်။ဒါပဲ။တပဝါလုံးကျွန်တော်တို့တွေရတိုင်းသားတွေကိုချေရမယ်။တပဝါလုံးပြည်ပြတ်ဒေတာကိုချေရမယ်။တပဝါလုံးကချင်ကရကင်ချင်ပေါ်မှာမော်ရကန်ရှောင်းကျွန်တော်နှလုံးသားထဲမှာနေရပြရ။မကောင်းတဲ့သူကသူ့အနေနဲ့သူပယ်သွားတယ်။မကောင်းတဲ့သူကတော့သူ့အနေနဲ့သူပယ်သွားတယ်။တော့ပေါက်လာတယ်နော်။ကျေးဇူးတင်ပါတယ်။